အားလုံးပဲမင်္ဂလာပါကျွန်တော်ဒီက sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ဖောင်းကာလာချိန်နဲ့ပတ်သက်ပြီးတော့ sharing လုပ်ပေးမှာဖြစ်ပါတယ်။ဒီအဲ့တော့ကျွန်တော်ဒီမှာ blank workbook တစ်ခုကိုယူလိုက်မယ်နော်။အဲ့တော့ပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးမှာဟိုလုပ်ပဲနော်စာစက်ကွက်လေးကျွန်တော်စာဖြည့်လိုက်မယ်အဲ့တော့ကျွန်တော် BEC လို့ရေးလိုက်မယ်။ရေးပြီးတဲ့အခါကျရင်ဒီစာသားတွေကိုကျွန်တော်တို့ကဖောင်းကာလာချိန်နဲ့ဆိုကိုလိုချင်တဲ့ကာလာပေါ့နော်ဒီနေရာပြီးတော့ကျွန်တော်တို့ကအမှာအနီးဖြစ်စေပါဖြစ်စေကိုလိုချင်တဲ့ကာလာပုံစံမျိုးစုံကိုဒီအမီချိန်တာမျိုးဖြစ်ပါတယ်။အခုဒီမှာကျတော့ကျွန်တော်တို့က VBA ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ developer tab ကိုသွားပါသွားပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်နော်နှိပ်ပြီးတဲ့အခါကျရင်ကျွန်တော်တို့ module 3ယူမှာပြီးတော့ right click ထောက်မယ်ပြီးတဲ့အခါမှာ insert ကပြီး module 2ကိုယူလိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာခေါင်းစဉ်တက်မှာဖြစ်တဲ့အတွက် set လို့ရေးမယ်ရေးပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ font color ပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီနေရာမှာ font color လို့ရေးမယ်ပြီး under count ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ range ကိုတက်မယ်အဲ့တော့ကျွန်တော်ဒီနေရာမှာ range လို့ရေးပြီးတဲ့အခါမှာခွင့်စားစာ double quotation ဖွဲ့ဝင်ပြီးတဲ့အခါကျရင် range ကဘယ်နေရာပြီးတော့စပြီးတက်မှတ်မှလဲဆိုကျွန်တော်ဒီမှာစာသားရှိတဲ့ဆက်ွက်နော်အဲ့တော့ A1 ပြီးတော့ကျွန်တော်တို့ဒီနေရာမှာ D5 ဒီနော် A1 ပြီးတော့ D5 ပြမှာရင်းနေတဲ့စာသားတွေကိုကျွန်တော်တို့ကကာလာအရောက်ချိန်မှဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်ဒီနေရာမှာဗာရေးမလဲဆိုတော့ A1 colon to D5 နော် A1 ပြီးတော့ D5 ကိုဆက်ရေးပါပြီးတဲ့အခါမှာ double quotation ပေးမယ်ခွင့်ပြန်ပေးမယ်ပိတ်ပြီးတဲ့အခါမှာ dot ပြီးတဲ့အခါမှာကျွန်တော်တို့က font.col က color ဖောင်းကာလာလို့ရေးပြီးတဲ့အခါမှာဖောင်းကာလာကိုကျတော့ကျွန်တော်တို့ကဘလူးကာလာမျိုးရေးခြင်းလဲကိုထားခြင်းတဲ့ကာလာကိုဒီနေရာမှာသတ်မှတ်လို့ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာ BB red လို့ပြီးတော့ရေးလိုက်အနီရောင်ရေးမှပြတော့ BB red လို့ရေးမယ်ပြီးကျွန်တော်တို့အလားခောက်လိုက်ဒါကကျတော့ကျွန်တော်တို့ကအစိမ်းရောင်เนาะတကယ်လို့အစိမ်းရောင်မို့ပဲနဲ့အခြားကာလာတွေရေးခြင်းနဲ့ဆိုတော့ကျွန်တော်တို့ကြိုက်တဲ့လိုမျိုးသုံးလို့ရတယ်ဒါတော့ဒီပေါ်မှာဒီပေါ်ဟာကိုကျွန်တော် copy ယူလိုက်မယ်เนาะ control V ချလိုက်မယ်ပြီးရင် enter ခောက်လိုက်ခေါက်ပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တို့ကအနီရောင်မို့ပဲနဲ့အခြားရောင်မှုမှာအစိမ်းရောင်ကိုပြောင်းကျင်တယ်ဆိုရင်ကျွန်တော်ဒီနေရာမှာ GRE green လို့ရေးမယ်ပြီးရင် enter ခောက်ဒီ enter ခောက်လို့ပဲဖြစ်ဖြစ်သုံးဖို့လို့ရှိရင်ကျွန်တော်တို့အခြားကာလာတစ်ခုပေါ့ဥပမာဒီနေရာမှာကျွန်တော်တို့က red မို့ပဲနဲ့ပြာရောင်ထည့်ကျင်တယ်ဆို BLUE blue လို့ရေးလိုက်နော်နောက်တစ်နည်းကျွန်တော်တို့ကနောက်တစ်ရောင်ကြတော့ဒီနေရာမှာကျွန်တော် cyan color ပဲထားပါတော့เนาะအဲ့တော့ကျွန်တော်ဒီနေရာမှာ CYAN လို့ရေးမယ်ရေးပြီးရင်အတားခိုင်းလည်းကောင်းမကောင်းလွတ်တဲ့နေရာမှာပေးလိုက်ပါတော့ဒီနေရာမှာကျွန်တော်စလုံးပေါင်းမှာပါနော် CYAN လို့ရေးလိုက်ရေးပြီးတဲ့အခါကျရင်ဒီမှာမပြည့်စုံအောင်ဆိုဒီဘက်နားနဲ့တို့ပြမယ်နော်ဒါကကျတော့တနည်းပေါ့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က numbers အနေနဲ့ color code အနေနဲ့ရေးချင်တယ်ဆိုလည်းရေးလို့ရတယ်အဲ့ဒါကျွန်တော်ဒီမှာ control နဲ့ပွေနဲ့ချလိုက်မယ်ချလိုက်ပြီးတဲ့အခါမှာဒီနေရာမှာ color ကိုကျတော့ကျွန်တော်တို့က hue color မရေးဘဲနဲ့အရောင်နံပါတ်နဲ့ရေးမှာဖြစ်တဲ့အတွက်ကြောင့်မလို့ INDEH ဆိုပြီး color index ဆိုပြီးတော့ရေးပြရမှာဖြစ်ပါတယ် color index လို့ရေးပြီးတဲ့အခါမှာဒီနေရာမှာ color နံပါတ်ကကျတော့ကိုယ်စင်ပြေမဲ့ color နံပါတ်ပေါ့ဥပမာကျွန်တော်က3ကိုနံပါတ်3လို့ရိုက်ကြည့်လိုက်မယ်ဥပမာနော်ဘာရောင်ထွက်မလဲတော့သိချာမသိဘူးကိုပါဘူးဒီလိုပြီးတဲ့အခါမှာဒီမှာရေးနံပါတ်ထည့်ပြီးတဲ့အခါကျတော့မှအစင်ပြေမဲ့ color ကိုမှတ်ပြီးတော့ရိုက်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ3ရောင်4ရောင်လောက်ခမန်းကြီးထည့်လိုက်နော်အဲ့တော့ကျွန်တော်ဒီနေရာမှာပထမနံပါတ်ကိုကျတော့3လို့ထားမယ်နောက်ပြီးကျွန်တော်မှာ9လို့ရေးပြီးတဲ့အခါမှာတတိယမြောက်ကာလာကိုကျတော့9လောက်ထားလိုက်နော်9လောက်ထားပြီးတော့ဒါကိုကျတော့ကျွန်တော်73ထားလိုက်ဒါခမန်းကြီးကာလာနံပါတ်ကိုထည့်လိုက်တာနော်ထည့်ပြီးတဲ့အခါကျရင်အဲ့ဒီကာလာနံပါတ်အတိုင်းပဲကျွန်တော်တို့ဘာရောင်နေပြောင်းလာမလဲဆိုတာကိုအပေါ်နှစ်ယောက်နဲ့တစ်ချမ်းကြီးကျွန်တော်တို့ရှင်းထုတ်ပြီးကြည့်ကြည့်ရအောင်နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီထဲမှာရှိနေတဲ့ဒီကာလာတွေနော် A1 ပြီးတော့ D5 မှာရှိနေတဲ့ဒီဖောင်းကာလာလေးတွေကို step by step ကြည့်ကြည့်အဲ့တော့ကျွန်တော်ဒီမှာ step into ကိုတစ်ချက်ချင်းစီနှိပ်ကြည့်မယ်နော်ဒါဆိုကျွန်တော်တို့ကဖောင်းရဲ့ကာလာဒီအနီရောင်ပြပြောင်းသွားတာကိုတွေ့ရလိုက်မယ်နော်နောက်တစ်ချက်နှိပ်လိုက်မယ်ဆိုအစိမ်းရောင်ပြောင်းမယ်နောက်တစ်ချက်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီနေရာမှာ BLUE blue က BULE ဖြစ်နေတယ်နော်ကျွန်တော်စလုံးပေါင်းမှားသွားတဲ့အတွက်ကြောင့်မလို့သူမရဘူးအဲ့တော့ကျွန်တော်ဒီနေရာမှာ BLUE ပြန်ပြီးတော့ပြောင်းလိုက်မယ်နော်စလုံးပေါင်းမှားသွားရင်သူလုံးလုံးမှာမဟုတ်ဟုတ်ပြီကျွန်တော်အဲ့တော့ဒါလေးကိုဒီဘက်ပြထားလိုက်နောက်တစ်ချက်ပြန်ပြီးတော့ step by step ဆန်းကြည့်အောင်နော်အဲ့ဒါကျွန်တော်တို့အနီရောင်ဖြစ်နေပြောင်းမယ်နော်အနီရောင်ပြောင်းနေနောက်တစ်ခါအဆင်းရောင်နောက်တစ်ချက်ကျတော့ကျွန်တော်တို့အပြာရောင်နော်နောက်တစ်ခါနေလိုက်မယ်ဆိုကျွန်တော်ဒီမှာ cyan color ကိုပြောင်းသွားတာဖြစ်ပါတယ်အဲ့တော့နောက်ပြီးတော့မှကျွန်တော်ဒီမှာနောက်တစ်ချက်နေလိုက်တယ်ဆို number 3 color ဒီအနီရောင်ဖြစ်ကိုချိန်ပြီးတယ်နော်ဒါကျတော့ number 5 color ဒီအပြာရောင်ဖြစ်တယ်number 7 color ကျတော့ဒီပန်းစီရောင် color လေးပြောင်းသွားတယ်ပေါ့နော်နောက်တော့က number 13 color ကျတော့ဒီလိုမျိုးရောင်လေးထွက်လာတယ်ခရမ်းပြန်ရောင်လေးထွက်တယ်နော်โอเคအားဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ